နိုင်မဲစတိုရီကိုအပိနာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှာပရိသတ်တွေနားဆင်ရမယ့်ဇာတ်လမ်းလေးကတော့ဆိုင်ယန်သူအိုဒရာနီလာရေးသားထားတဲ့ရနနာကုနန်းရှင်တောင်းဝင်တခင်းမှအပိုင်းသုံးကိုတင်ဆက်ပေးမှာပါဒီတော့ဇာတ်လမ်းလေးမစတင်ခင်မှာကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားဖို့ရာဇာတ်လမ်းလေးကိုအများကြီးတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုတစ်တည်တိုင်းမှာတိရှိရဖို့အတွက်လေးဘီနာဟာ notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်များဝါဆိုရဲ့အမေကမိခုံထုံနေပါ nga ta mong no tu eh shang no mongyi chan a be sa ti le chan nga to ywa ka ba mi pyu le myu na ne mai 30 la we de niya ka ba oh oh mi ba mya a go kwe mi ba na ba lo mi shi lo ba au khmyar a khu doctor pwae twe sa ren tin mo ni la ni da su ho doctor pwae twe a dik a ma hpa ba u lu da ri go a chu pyu nai me lu da ri ye bwa ban nai ne anti ma lan song de phyu su da ba lu ri ha mwe chin ga ni ma te kin a chain nwe ma ကျန်းစုံကဘလူတော့ရအောင်လဲဆိုတဲ့အချက်ကိုလူတော်တွေတိုးဝင်ပြီးတော့ရှာနေခဲ့တာပါ။စားဦးနေခဲ့ကောကိုယ်။ဟိုအခုတော့မျက်လဲပြပြီးတော့စားနေပါတယ်အန်တီ။ဟဲနှမျိုးစရာတကကတူမှဆရာမလုဖူးလား။မဟုတ်ပါဘူးအန်တီရေ။ဟိုတကကတူမှဆရာလို့ရင်တော့ဘဝတခုပဲလှိလာလို့ရမှာလေ။အခုကဘဝမျိုးစုံကိုလှိလာလို့ရအောင်။ကျွန်တော်အနီနီဖုံဖုံနဲ့အလုံးတွေပြောင်းပြီးတော့အပြည့်ချာနေခဲ့တာပါ။အိုး သမားစီ啊မိမရေရှင်ဘလောက်ရှင်းတာကြောင်မလဲမသိဘူးခမ ्या ဘာ ਉ ဝင်နာတာလဲဗျဟာမေမီဒုက္ခပါပဲဆီယအခန်းထဲလာပြီးမလုပ်နေရလဲဆီယကိုဟိုဝမီဒီယာမင်းနဲ့ဒုက္ခမပေးပါနဲ့ဆီယကိုဟိုဝမီဒီယာမင်းနဲ့ဒုက္ခမပေးပါနဲ့မေမီယာလာလာဖ ia ခနဲ့သွမ်းမယ်အမေမိ ዋ စူညီပါတိလို့လဲကိုအိမ်မှာလာနေတဲ့လူဆိုတာဇာတိပုံယောက်ကိုတိော်ဆုံဆန်းထားရရင်ကိုဟာသမီးရှင်ပတော်လို့မြာ โอจินทาโอจิน widetilde แกยอัพพะบะกะมะนิตนาอต้ายะเม้เฮ้อ๋อเปเมะอะเลตะมิวะบาริเมียผิดนี่จะโลเลပြောบ่าวเอ้อะกูมะผิดเปิมเม้นาวผิดละเม้อลาอลาริอะเมียจีตุ่ยนียะเรจัตตุเนะกะตอตอเมรัวกะเกเกซอรินอะเสิยอกนีบิกูปิญญากุอะตองมะฉะตะเตะลูติยอกเนะร่องาตะมิวกุไส้ฉะเลจาหล่นมะเปยไนมุดาเวเก้ญะมาเยอะจีนีกะร่ออะกูหนีโบก้านก่วนนีบิกวาดิร่อ အကူကလွတ်လပ်သွားပြီ။ဒီထိုင်ခုံပြုတ်သွားတော့ကွာ။အကူညမကိုဂရိပေးထားတဲ့အတိုင်ညမတီးစစ်ပြီးတဲ့အချိန်တော့နေပြီပါ။ဒီမှာနေဖို့စိတ်အနှောက်ရှက်ဖြစ်ရင်ဘောက်တော်အိမ်ပြောင်းနေပေါ့။ကားမောင်းမလို့ကလည်းညမသွားစရာရှိရင်ကားမောင်းပြီးဘောက်တော်ကိုလာခင်းမယ်။အကူကိုခေါ်ပြီးသွားစရာရှိတာဆက်သွားတာပေါ့။အေးလေအကူကဂရိပေးထားပြီးပြီဆိုတော့အဲ့ဒီတိုင်းဆက်ပြီးတော့နေပါမယ်။ဒါပေမဲ့တမှုရရဆိုတဲ့ဥပဒေကြောင့်တော့အကူအတွက်နှောင့်ဖယ်မထားပြအောင်နေပြီးပါတော့အကူတောင်းမမှာလိုက်။ အကူတယောက်အနိုင်နဲ့ဆိုရင်ကဘလို့အနိုင်နဲ့ပဲဖြစ်ဖြစ်တမုဒိယအထပိုင်းတွင်ကြည်ချင်းမိတ္တာပိုင်ဆိုင်တွင်ရှိတာလူသားတယောက်ရဲ့အခွင့်အရေးပဲလေဒါပေမဲ့အကူဆိုတဲ့ရေဝိတုအဆုနံဝဲတုအဆုကြီးကြောင့်ဝါဆိုဆိုတဲ့ညမတယောက်အပြင်မှခံနေရတာမကောင်းပါဘူးကွယ်လောကကြီးထဲမှာရည်သေးမျောတဲ့တိုက်တွေလိုပဲထိလိုက်တွိလိုက်အတူတူမျောပါလိုက်ရေစီးချက်နေခါကွဲသွားလိုက်ဆိုတဲ့သဘောလိုထားနိုင်အောင်ကြိုးစားပါလို့အကူပြောခြင်းနေ ညမကမိမသားပါဆိုတာကိုထင်မှတ်တတ်တော်ဘူးလားကွမိမသားဆိုတာမိတွေ့ရအကူရရှာပြီးအဲ့ဒီလိုမှရက်တည်းတတက်ပြောင်းအောင်လို့အိမ်ဖွဲတက်တဲ့အမျိုးလိုပဲတင်စားလိုက်ချင်တဲ့ကွအကူညမနဲ့စားတွေ့တော့ကပြောဘူးတယ်မဟုတ်လားအကူရေချမ်းဆိုတဲ့အဖြူရအောင်မှန်ကြည့်ပေါ်မှာမြူနှင်းမုံဖွဲတဲ့သမိုးရရတွေအောက်ဆိုင်လိုက်လိုရာလမ်းကိုထွက်ပြေးတာပဲလို့အကူညမကိုတွေးတဲ့အခါတော့ငင်းညာတဲ့စေးလေးတွေကြောင်းမှန်အကြီးကိုအဝေးဖြူနဲ့တုပ်တင်တဲ့နေတုံးပြီးတော့အကူတန့်ဆင်ကြည့်ပါအောင်မေ ညီမကလည်းအကိုကိုခွင့်လွတ်ပေးပါတော့အကူဟာလေလူသားတယောက်လူသားမမပုထုဇဉ်လူသားတယောက်ဖြစ်ပြီးဘာကြောင့်အင်အားထူထောင်ခြင်းဆိုတဲ့တမုဒိယရတွေကိုဒီမလောက်ကြောက်နေရတာလဲဒါဆိုညီမကိုတခုမေးမယ်လူသားရဲ့လို့စတင်ပေါ်ပေါက်လာတော့တည်းကအင်အားထောင်ခြင်းတအုံနဲ့တအုံချစ်ကြိုက်ပုံစွေခြင်းဆိုတာရှိလာပြီလားဒါမှမဟုတ်နောက်မှတဖြည်းဖြည်းအသိဉာဏ်မြင့်လာပြီးတော့အဲ့ဒီယဉ်ကျေးမှုတည်းရဲ့ပေါ်ထွန်းလာတာလား သာတော့အကူရဲ့အဲ့ဒီရှင်ချင်းမှုထွန်ကားလာခြင်းတွေကိုဝေဖန်မှုမပြုခင်အဖုံနဲ့အမဆိုရင်တဘာဝကိုပဲကြည့ ए, ်တန်လိ त त, ုက်အဖု त त ံနဲ့အမဆွေးငင်ကြတယ်လျှက်စီအဖုံနဲ့အမကလည်းဆွေးငင်ကြတယ်သူတို့ချင်းတီးကြရက်ဒီကွေမရှိနိုင်ဘူးလူဝမစို့ထားနဲ့အဟိတ်တရိတ်ဆန်တော့မှအဖူကြီးတတက်အမကြီးတတက်မရက်ဒီကြဘူးတစ်ချိန်ချိန်မှာပေါင်းစည်းကြသေးတာပဲဟုတ်တယ်ဟုတ်ကဲပါညီမရေအဖူကြီးပဲတတက်အမကြီးပဲတတက်ရှိနေတဲ့လျှက်စိညှုတ်ချင်းတွေပေါင်းနေပါ အမားကအင်အားများနေရင်အဖိုးတို့ပြောင်းလဲသွားတာလေပေါ်နေပါပြီ။အဖိုးတွေကြီးတက်တဲ့နေတော့အဲ့ဒီလျှက်စိညှို့ခြင်းကနေလူကိုတက်ကြွခြွင်းလန်းခြင်းတွေဖြစ်ပေါ်စေတယ်။ဒီလိုမဟုတ်ဘဲအမားတဲ့နဲ့လုံးဝမရောရှက်ပဲလေ့ကျင်းမှပဲ။တရားသူအကျင်သူတွေကိုရှာနိုင်တာကြောင့်အဖျက်မှာစရိယာဆိုတဲ့တိတ်ခါဘောတကူကိုဖေယားကလူတွေလိုက်နာကျင့်ကြံဖို့ထေထားခဲ့ရတယ်။တစ်ချိန်ချိန်မှာဒီလိုကျင့်ကြံနိုင်အောင်အခုတွေကအကိုအကိုချိုးချယ်နေတာပါဆိုရင်ဘာပြောမလဲ။ အခုလိုဖုန်ကြီးတစ်စိကမဝရွှပြနေတဲ့သူကိုညမမနိုင်တော့ပါဘူးအရှုံးပေးပါတဲ့ရှင်မိ ዋ စုအရှုံးပေးပါတဲ့။အော်ညမရဲ့မဆွေးလန်းအပ်တဲ့ဥပဒဏ်ကိုအခုတည်းကလွှတ်ချလိုက်ပါတော့ကွယ်။ဒီလိုပြောရင်နဲ့ဝါစုရဲ့ခေါင်းလင်ကိုပုတ်ပြီးတော့နှင်တဲ့ပေးလိုက်ပါလေ။ဝါစုကတော့ရှိုက်တံမြင်မြင်းလေးနဲ့ရှိုက်ရင်ကိုကြီးချမ်းရဲ့ရင်ခွင်ထဲကိုတိုးဝင်လာပါလေ။ကိုကြီးချမ်းကအလိုက်သိန်လေးဖက်ထားရင်နဲ့ညမနဲ့ကိုဘယ်ချိန်မှတွေးရအောင်လည်းမတည်ဘူးနော်။ ဖေဖေပြလိုက်ပြောပြလိုက်ခဲ့မဲ့အကိုချမ်းညီမရဲ့ဖေဖေကအူရွှေကောင်းတော့ဟင်အကိုချမ်းအတိရေဟုတ်လားလီလာထားတာပေါ့ကွယ်ဒါဆိုဖေဖေကသဘောတူမသေချာတယ်ဒီလိုပြောရင်တွိုးပြီးတော့ဖက်လာလိုက်ပြီးကိုကြီးချမ်းကကျောပြင်ကိုပုတ်တတ်ပြီးတော့ခြောက်လိုက်ပါလေကျောမှာဘာတွေလဲဖေဖေကသူ့တမီးပြောက်သွားရင်ရှာတွေးလွလွယ်အောင်ဆိုပြီးကျောမှာထိုးခွင်းထိုးရတာဟုတ်အကိုကြီးကြီးမယ်နော်ညီရစ်တော့မင်းလေးရေ ဒီလိုယင်နေကနေစေမကောင်းစွာညညုံယုံကလွဲပြီးတော့မတက်နိုင်ခဲ့ပါ우အကိုကြီးကျံဘယ်သူသွားပါလဲအကိုတို့ဘုရားရဲ့တရားတော်နဲ့အပြည့်ပေးရရင်တော့ဝိပါချင်းဆိုတဲ့အချက်ကနေတည်ဆုံးချင်းဆိုတဲ့အန်တီမလမ်းစုံကိုရှောင်းအောင်တွားရမှာပေါ့ကွယ်အဲ့ဒီရောက်ရင်ညီမအောင်အဆက်အသွယ်လုပ်ပါဦးလို့မင်းရင်လဲအနတ္တာဆိုတဲ့ကုက္ကုအစိုးမရတဲ့တဏှာကြီးတွေကအဆက်အပြတ်လေးတစ်ခုဟာဘာကြောင့်ဒီနေရာမှာမလို့စုံစည်းရပါလဲလို့ မရေရာတဲ့အဖြေပေးရမယ်အတူတူမတွေ့ကြရတော့တာအကောင်းဆုံးပဲလို့သာအခုဖြစ်မှာမဟုတ်လားဒါတွေကိုသိရတာ ਨੇ ဘာကြောင့်မရေရာတဲ့အဖြေတွေကိုတောင်းရင်ရတာလဲဟိုက်စင်ဘတ်ရဲ့ညီမြချင်းတော့ပဲဒုတိယရဲ့ဖြေရလှပါရဲဆိုတဲ့ကင်းကင်းလေးတွေကမရေရာမှုတွေရဲ့အစိပ်ပိုင်းလေးလို့ပဲသိရင်တန်ညာတဲကအဆက်ပြောက်လေးတစ်ခုကိုပျောက်ပြတ်တော့လုချင်ကြမှာပဲလေဒါပေမဲ့ဒါဟာအခက်ခဲဆုံးလမ်းစဉ်တစ်ခုလို့ပဲမိုးဆက်လေးတွေကပျောက်ပြတ်꽌ကြီးတွားပြီဆိုရင်ပြီးပြီဆိုတဲ့အနေနဲ့ ຢ່າ યો ລາກ່ Oi ຖ້າວີກໍမပြောင်းမပြັນမກ້ວ່ຈິນລູດາຍລີ້ຢູ່ກາຖ້າລູຍໍບະລຸຍາມມາເລກ້ວຈີຕົວເດຍໍລົງວ່າປ່ຽວປ່ຽວຕົວລະຫຼາຖ້າວີກະມະຄັນແມ່ເດປາຍາດຕະບໍວີບາຍະມາລີເຍມູເຊລີດ້ວຍກ້ວຈີຕົວເອມ່ວມມ້ວລີພິເດນີບູລາລະຊີໂກຢິນໄວພິເດຊີໂກຢິນໄວກະນີ້ຕິ່ນພິມູເຊລີລີປ່ຽນພິປ່ຽນຈະລະແມ່ຮູ້ບູລາອະດີເທມາ အဲ့ဒီဆုံးသိမှုတွေကပရမတ်သဘောမဟုတ်ဘူးကွ။တန်နေရာမှာဆုံးလိုက်တွေးလိုက်꿰လိုက်ပေါင်းစီလိုက်နေ။ဒါကိုဆရာကြီးဥဒုခကဘဝတန်နေရာတစ်ချင်းနဲ့တံဝေကားရှာမိမောင်ထိုးပြခဲ့တာလေ။ဒါပေမဲ့လူတွေကတံဝေကားလုံးမမြင်ပေ။ရွှန်းစုတတဒါရှင်ဖိုလှိုင်မောဖွယ်ဇကာတခုအနည်းငယ်ပဲသိခဲ့ကြတယ်။အကိုလေဆရာကြီးဥဒုခလို့ပါရမီရှိရင်တော့လူတွေကိုတံဝေကားတရားမိမောင်ထိုးပြခြင်း ਨੇ ကွ။ဒီလိုပြောရင်းနဲ့ ဝါစုကိုတော့တန်ရံရဲ့စုံမတခုထဲမှာခြံရီထားခဲ့ပါရင်အခုလေကိုရီချန်းဆိုတဲ့အဆက်ပြောက်လေးကယထားလေးနဲ့တောင်းတခီးကိုကြော်ဖြက်ပြီးပြင်ဦးလွင်ဘူးတော်ကိုရောက်ခဲ့ပြန်ပါတယ်ပြင်ဦးလွင်မြောက်တော့နာရီဝက်လောက်နားလိုက်ပြီးယထားကဆက်ထွက်ဖို့အော်အော်ဆွေးနေပါတယ်ကိုရီချန်းလည်းမလေးရသေးတာကြာပြီဖြစ်တဲ့အင်းကြီးကိုချုပ်ပြီးလဲဖို့လှုပ်လိုက်ပါတယ်ငါတို့ကရှင်မဲမှာမှိတ်နေကြီးဒုံလုံးတော့ဒီဘောင်း့ွယ်အဲ့ဒီဘေးကစာတန်းကဘာတွေထိုးတာလား အာရဟ so so ံလို့ထိုးတာတော့ပါဦးလေးဒီတုန်းမှပဲဘူရာရဲကမေဟေ၃ရောင်ပြည့်ထွက်လာပြီးတော့မိ ng လီတယောက်ရဲ့အော်တန်ကကိုရီချန်းရဲ့ရင်ကိုလှုပ်ခတ်သွားသေးပါယကိုရီချန်းကိုရီချန်းမိ ng လီကလက်ညိုးတထိုးထိုးနဲ့နှီးခဲ့လာပြီးယထာကြီးကလည်းအချိန်ကိုမြင့်ပြီးတော့တရှူရှူနဲ့ထွက်ခွာသွားပါပြီဒေါန်ဒေါန်တို့ကတော့ကိုရီချန်းဆီးသွားတဲ့တန်ရရဲ့ယထာကြီးဝေးခွာသွားတော့ကိုတမိတမုံးနဲ့မီပြီးတော့ជីနေမိပါတယ်ဒီတကားတော့ငါအဖြေတစ်ခုရပြီပေါ့ပေါပြောလေဒါတော့ တို့ဗာလောက်ပြရမလဲလာကားစီပြန်သွားကြီးကိုချက်ထားတော့အမြင်လိုက်မောင်းခမ်းရမယ်ဖုတ်တော့ကားစီကိုရောက်တော့ဗောင်းမောင်ရဲ့အကောကလည်းဖက်ရေးသွားတောက်နေတာနေခနာစောင့်နေရပါတယ်ရောက်လာတော့ကားခချက်ချင်းမနိုးဘဲဟိုနိုင်ကြီးနိုင်နေနိုင်ဝဲကြော်လောက်အချိန်ကုန်သွားပါတယ်တေးတောကြမေဓာတ်စီထင်အောင်မေတေးပါလှုပ်တော့မြန်မြန်လေးအဲ့ဒီလို့နေကားနဲ့ဒလက်ကြံမေမောင်မီထွက်လာခဲ့ပါတယ်ပြပြလှုပ်ပါကိုရဲ့ဟိုကောင်းမှယူတာနေ တော့ဗတိုင်းကုန်မယ်ဟဲ့ငါ့ကိုဒီတစ်ခါတော့ကုညီကြပါဟာဒါအသေးရှင်းရဲမှုပါဘယ်သူ့အောင်မကုညီလို့လဲညီမရေဟုတ်ပါရဲ့တောင်းတောင်းရယ်ညီလာလေးအနေနာခံပြီးကုညီတတ်တဲ့သူကြတော့အတိမတ်မပြူကို့ကိုရှောင်ပြီးပုန်းနေတဲ့သူကြတော့အသေးလေးလိုက်မီနောက်မှနောက်သားမရနဲ့နော်ငါအကြောင်းနဲ့ငါပါတွန်းတွန်းရယ်ဖိုးစိတ်မူနေတာမဟုတ်ပါဘူးဟဲ့ငါ့ကိုနှားလေပြီးကြပါโอเคဒီခီးကြွယ်ကကားကဈေးကြီးတယ်နော်1900ညီပေးလိုက် พ่อมานี่ตะสินไปไล่ดาก็อะกูโกทะบ้อตู่เรตู่ซีก็อยู่ย่ามาเปาะตู่ก็ไม่อยากอึ๋อไม่ปาตุ้มไม่ปาดองๆก็น้าไปပြီးတော့ออลไล่ပါတယ်ตู่อ่ะနံပါတ်1နံပါတ်1တခါဒုံနှောင်းကလည်းออลไล่ပြန်มาလေဟွန်းလူราမอยากရှားတာမလို့ဖြစ်နေလို့အကူဟာတားကိုကြောက်တယ်မောင်းချနေအောင်မယ်ဟောဟောမို့ရောက်ပြီမင်းကြည်အောင်ရထားထွက်သွားတာကြာပြီညဒီလုံเนี่ยစမောင်းလာပြီးတော်လန့်အစင်းလေးအတိုင်းမယ်ဂျံဝမ်းပြည့်ပြည့်ကိုကြော်ဖြက်လာခဲ့ပါတယ် យិថាឆ្លាត់သွားတာក៏မជាទេកားក៏អៀបម៉ောင်းလာတဲ့ខါမှတော့ចောက်ចាន់ရဲ့អចွန်មកវិញយិថាក៏見လိုက်បាយ។ណੌចូតាម៉ောင်းတော့ហេណੌចូមកတော့យិថាក៏နေနေជាជាយ៉ាប់បាយ។ភេတွဲលីតតតတွဲតតហេតាច់ជាអង។មិនရှိတော့បោះថាញ់គុំមកឆမ်ភូជីតียวថាញ់នេះបាយ។អបបេបូរ៉ាតាច់ស៊ីដាលេ។អបក៏ណੌចូបូរ៉ាក៏នេះតាច់ស៊ីគេដါ꽽។ដោះសូបេណាលុរីមេជីហាយីយៗៗម៉ាក់មីရဲ့ទូមិនရှိတော့ဘူးហាចောက်ឆែនមកស៊ិនដលលូ។ အုံးမတီနဲ့အုံးမခါမဆင်းတယ်လို့ပြောနေကြတာပဲ။ဒါဆိုလွဲပါတယ်ဟာအတန်75မိလိုက်ဝင်ကြမယ်။နီဖေကြီးကပုံးနေပါတယ်ဆိုအတန်70နဲ့လိုက်ဝင်လို့လာပါလိုက်မယ့်အာကြီးကြီး။အင်းအဲ့ဒါဆိုရင်အဲဇေယလိုက်ဆစ်လိုက်ပါလားတော့ဤ။အေးအေး။မီအဲ့ဒီအုံးမတီရောတကြီးသားနဲ့ယူပြီးတော့မှငါ့ကိုအဲဇေယကုစစ်ပေးပေါ့။ဖုတ်တော့။ तू ကောင်းကျိုးရဖို့ကျုပ်ကတကြီးသားနဲ့ယူပေးရမယ်။မတောင်းတောင်းညညတတလေးလုံပါရှင့်။ယူချင်းယူရင်မပေါင်းပေါင်းအကူပဲယူမယ်။ တဘေ sen, ာမတူဘူးရှင့်ရထိုလ်ကြ <Abi> are, ီ uh းမတွန်းတွို့ညင်းပေပါကြောင်းဘာကြောင့်လဲကျဲန်ကန်နဲ့မညီလို့ဖြစ်ပါကြောင်းညီရကလည်းအေးကိုရီချောင်းကိုပုံပြီးတတိယကိုလုံနေပြန်ပါပြီငါကတော့ကိုရီချောင်းကိုတွေးရင်ဘတ်ကမှိတ်ပြီးထထပြီးတော့မေးကြည့်ချင်လိုက်တာကျမဒေါန်ဒေါဟိုတချောင်းချောင်းနဲ့ရှောင်ပြေးနေတာညီနေလို့လားဝဲနေလို့လားလို့တခါရေးဘေးညာထုထဲ့ပြီးမေးလိုက်ချင်ပါသေးရဲ့ကျဲန်ကန်နဲ့မညီလို့ရှောင်ပြေးပါကြောင်းညီရကလည်းတခါလာလဲဒီကျဲန်ကန်နဲ့ပဲကင်ပေါက်နေရဲ့ ချိုးကဲလေးပါလေးလဲညှိပေးပါဦးချိုးကင်ကတော့မတောင်းတအောင်မိမတိရအောင်ဖြစ်ပါကြောင်းရုပ်မာပြီးထဲရည်တဲ့မှာတစ်ခါတစ်ခါဇရိုက်ပပော်လာပြီးပုတ်ကွ့ကနဲ့တိုင်ပြောလိုက်လို့ပုတ်ကွ့တော့မဲဘာမက်လဲအေးဟုတ်ပြီငါတတိယပြီတောင်းတရင်ဘာလဲပြောဟိတ်လှိုဝက်တအောင်ငါ့ကိုလဲပြောချမ့်ထားနဲ့ဟုတ်ပါရဲ့အမီးရဲ့အမီးကိုဝင်းဒီလှိုဝက်တဲ့ကိစ္စခိုင်းပါပါဘာလို့လဲဆိုတော့မိဒွန်းတို့ကလက်ရဲစေရဲ့ဆိုတော့စဲခင်နဲ့ညှိပါကြောင်း ကောင်းမဆုံးတည်းဒါစိုင်းတီယာတို့အိမ်မှာလားဗျဟုတ်တယ်ပီအိုက်ထိုင်းပေါက်တောင်းနဲ့မေးတောက်တွားခေါ်လာအောင်မွဲဩပီအိုက်ကနောင်ရီကိုတည်ရဲဟုတ်လားနေယောပေါက်တောင်းနဲ့မေးတောက်တွားခေါ်လာအောင်မွဲခဏနေတော့ပေါက်ပြားခိုင်နာတဲ့ရှမ်ပူဂျီတယောက်ကတောင်းနှလုံးကို gain ထားတဲ့ရှမ်ပူဂျီတယောက်ရှားလာပါတယ်ဟာတရိုက်ကိုမမှတ်မိဘူးကိုကြီးကျန်ဟုတ်တယ်မို့လားဩတိပြီတိပြီဒါအကျိုင်းရဲ့တငယ်ချင်းပဲလာလာလာအိမ်မော်တက် မင်းရဲ့ဓားဘုံကိုအဖါတို့ပြမယ်ခွဲ့အိမ်မော်ရောက်တဲ့အခါမှာတော့ဆိုင်းဒီယာနဲ့ကိုရီချန်းတို့ရဲ့နှစ်ယောက်တည်းဓားဘုံကြီးကိုအကြီးချဲ့ရတဲ့ပုံကိုပြလိုက်တော့ကိုရီချန်းလည်းအံဩသွားပါတယ်အတော်ပဲပြိုက်ဆိုင်းလည်းလက်ပြန်ပြန်လာမယ်ဒါဆိုကိုရီချန်းနဲ့တွေ့ရတာပေါ့ဒီမှာ냐အိမ်နော်ဟုတ်ကဲ့ပါမေထောက်ဟိုကျွန်တော်မှတခြားသွားစရာအိတ်စရာနေရာလည်းမရှိပါဘူးဟုတ်ပါဒီမေထောက် ਨੇ ဒီအိမ်မှာပဲတက်ရမယ်ဟာဘာကြောင့်အပိုပြောရတာလဲခမ်းမုံလို့ကြွေတဲ့ခေါင်းညွနဲ့ မဖြစ်ငါကြော့တော့နဲ့လွှဲပြီးတော့ချမ်းချမ်းနဲ့ကိုွေးလိုက်ပါလေမေเจ้าမေเจ้าဟုတ်ပြိုက်ไอစိုင်းလာပြီအကိုရောက်နေတာမပြောနေအောင်သူအဲ့ဩတော့အကျိုင်လာလာအပေါ်တက်ဟာကဲမွန်မိမှုကြောင်မိကကောင်ကကြီးရဲ့ကောင်လားမဟုတ်ပြိုက်ဖာတာတိတ်ချကြည့်မမေ့အောင်ကြည့်ပေါ့ဟာခွေးမသာရင်းချမ်းလာလက်လဲမယ်ကွာစိုင်းနီယာကထုံးစံတိုင်းပဲဘလာအကုတ်တို့ဖြစ်ပြီးတော့သူရဲ့ဝေဒီတိုင်းပဲလက်လဲဖို့ပြောပါလေ ခဏနေတော့စန်းဒီယာတို့မိသားစုလည်းရှမ်းလို့ပြောင်းနေကြပါတယ်။တခခုဟူကိုအကျိန်းနေဆွေးနှေးပုံလည်းပေါ်ပြီခဲမွန်ဘက်ကိုလှည့်ပြီးတော့ခဏခဏဆိုတာလည်းတွေ့ရပါတယ်။မိုးလင်းတော့ခောက်ညိုဆိုင်းနေတဲ့စန်းဒီယာကစကားဆက်ပါတယ်။ရီချန်မင်းအပြန်ငောင်းဂျိုတွားရအောင်ကွာမင်းလေးလိုက်ခဲ့။အေးရရလေးတငယ်ချင်း။မင်းလေးရင်ကောင်ကလွှဲရင်အကုန်တွားလို့ရပါတယ်။တငယ်ချင်းထျောက်လည်းကောင်ကတစည်းပေါ်တက်ပြီးတော့တည်အီအီနေလှိုင်းလာယင်ငောင်းဂျိုဘက်ကိုတက်ခဲ့ပါတယ်။ ဒီကနေ့ဒီမှာရှိတဲ့ကြီးမားတဲ့အင်ဝင်းကြီးတစ်ခုကိုရှားလာပါတယ်ကိုဆိုင်မောင်နေရှိလားဘာကိစ္စရှိလို့လဲအော်သူရတငယ်ချင်းနေပါဗျဆိုင်းမောင်တင်းတော်မရှိဘူးသူညီဆိုင်းအောင်ဂျုံမှာရှိတယ်ဘယ်လိုတော့လဲဗျဘာကိစ္စရှိလို့လဲဟိုဆွေးနွေးကြရလေးရှိလို့ပါဗျအကိုကိစ္စဆိုတော့ကျွန်တော်နေဆွေးနွေးလို့ရတယ်ဘာကိစ္စလဲအေးငါညမှာခန်းမောင်ရဲ့ကိစ္စပဲခမားညမှာကိစ္စဆိုတော့အေးအေးဆေးဆေးပြန်လာလို့ပဲပြောကြည့်နေဗျာ အကူကမိုးကွာကြောက်တဲ့တတိယသမီးတစ်ယောက်နဲ့လက်ထပ်ဖို့တက်သွားပြီဗျ။ဟာဒီလိုပြောလို့ရမလားကွာ။ကိုယ်ကိစ္စကိုရှင်ပြီးသွားမှာပေါ့။ဩပျဆံဘယ်လိုလုပ်ရင်လဲပြေးလိုက်မယ်။ဟေ့အိုက်ကဲပျဆံငါးတိသွားอยู่ကွာ။မာရတဲ့အုတ်တွေယူခွင့်တော့မနေ့ကနန်းမွေကိစ္စရှင်းတယ်လို့ပဲရှင်းရမှာပေါ့ကွာ။ជីချန်းကစိုင်းနီဟောင်ကိုဘယ်လိုလဲဆိုတဲ့သဘောနဲ့ကြီးလိုက်ပါရင်စိုင်းနီယာကလက်ဒီကိုဆုတ်ပြီးလက်မကိုအောက်ဆိုင်ပြီးညွှန်လိုက်ပါ ချီချမ်းလည်းနားလေကြောင်ခေါင်းကိုဆက်ပြားလိုက်ပါအိုက်ခဲကပက်ဆက်5ဒင်းကိုဂုံလီကျိုးနဲ့ချီပြီးတော့ဂျော့ဒီမှာပက်ဆက်5ဒင်းနောက်ထပ်မလာနေတော့ဟေးအောင်ငါကပက်ဆက်တို့ချင်းတော့လာတာမဟုတ်ဘူးကွာဂျော့မင်းတို့ပက်ဆက်ပြန်ယူဆိုင်းအောင်ညွန်စီကိုပက်ဆက်နဲ့ပြပောက်လိုက်ပြီးဆိုင်းသီယာကပက်ဆက်နဲ့ပေါက်လိုက်တဲ့အချိန်မှာတော့ချီချမ်းကဆိုင်းအောင်ညွန်စီကိုပြေးဝင်ပြီးညာဖောင်းလက်ဒီတလုံးနဲ့အချိုက်စီကိုဒုပြန့်တလုံးပြစ်တွင်လိုက်ပါတယ် ဆဲအု terror, ံည ah e nice ိုတယေ However, so ာက်ကတော့ပေါက်လျက်လဲကျသွားပြီးလက်ချောင်းဆင်ထိုးလိုက်တဲ့သီဟာရဲ့လက်သေးချက်ပြင်းပြင်းနဲ့အတူတော့အိုက်ခန်တယောက်လည်းမထနိုင်တော့ပါဘူးအိမ်မော်တက်ကပြေးပြေးဆင်းလာတဲ့ဂလန်ကလာလန်မားကိုတော့ရေချမ်းရဲ့ညာပြည့်ပြင်းပြင်းကန်လိုက်ပြီးအုန်းကလဲမြည်သွားပြီးတဲ့နောက်မှာတော့တိုင်ထဲစောက်မိပြီးဖိနှင်ချသွားတဲ့အခါမှာတော့နောက်ထပ်ဝင်လာတဲ့ဒူးချက်ကလူရဲ့မေးကိုထီသွားပါရင်နောက်ဘက်ကပြေးထွက်လာတဲ့ဒုတ်ဂိုင်ထားတဲ့လူတယောက်ကိုလည်း၃မိနစ်တွင်မှပဲဘဲချင်းညာပြဘဲထူးဘဲဝိုင်းလက်သေးတွေနဲ့ခက်မြန်မြန်တွန်းလိုက်ပြီး အင်ဇမရဲ <S <S ့အောက်ကနေထွက်လာခဲ့လိုက်ပါရင်အဲ့ဒီနောက်မှာတော့ဆိုင်းအောင်ညွရဲ့အတော်လိုထင်ရတဲ့သူကိုငွေငါတင်းစလုံးပြန်ပြီးတော့ပေးခဲ့ပါရင်ကျွန်တော်တို့ကအနှုန်ချန်းစည်းပါတယ်လို့တိုင်လို့မရဘူးနော်ခမည်းရဲ့ငွေတွေလည်းအက်ခဲ့ပြီကျွန်တော်တို့ကနှစ်ယောက်သူတို့ကငါးယောက်ခမည်းရဲ့တူတော်မောင်นี่ရွာဘက်ကိုထလိုက်လိုက်ကျွန်တော်အဆုံမဆုံနဲ့တော့မဲထောက်နှားလေပါရင်အကျိုင်းရဲ့ဒီကောင်တွေစိုးတာပါပတ်စံရှိတိုင်းမိန်ကလေးတွေဖြက်စည်းနေတာဆိုင်းမောင်တင်းရှင်ဓာတ်ထယ်ပြဒနာပူကြီးဟုံးမ ပြန် जा ပြန <si suppression> ် जा အတေ ije, e ာ wa, ်ကတို့အမှုမမလုပ်ဖို့တောင်းပန်ယူတယ်။နောက်တော့လေမိန်းကလေးတွေကိုမဖြက်စင်းနဲ့အောင်မိထောက်ကဆုံးမပါတော့ဗျာ။တငငင်းနေတော့လေထွက်လာခေလိုက်ပါလေ။ရေချမ်းမင်းရဲ့လဲရေကမကြသေးပါလားကွာ။အမန်တရားအတွက်ဆိုလက်ကရှားနေတာပဲကွာ။အေးကွာခမ်းမုံတို့ကတော့ရိုးသားလုံးတော့ခက်တယ်ကွာ။အခုအချိန်นี่ကတော်တော်ကိုလုံနေပြီလား။ကိုဝင်က၃လောက်လောက်ရှိနေပြီကွာ။ဒီအချိန်นี่တိုင်းဆိုတော့ဆဲအောင်ညှို့နဲ့လေပေးစားလို့မဖြစ်တော့ဘူး။ ငါရဲ့တာဝန်သာတငယ်ချင်း啊ခမ်းမုံမောင်ကညီမလေးတယောက်လိုစောင်းချောင်းရနေနဲ့ငါဝင်ပြီးတော့အနှိနာခံမှမင်းဟာဘယ်ဖြစ်မလဲရေချမ်းကားလဲကွာမင်းရဲ့ကိုစက်မကမိမတယောက်ယူပြီးအချင်းချင်းနေရတဲ့ဘွားမျိုးကိုလက်ခံတာမဟုတ်ဘူးလေငါဘယ်လိုလုပ်ဒုကပေးရမှာလဲကွာဓာရီတက်မနေပါနဲ့ကွာခလီမွေးပြီးရင်ကြိုက်ကြွာစီစဉ်ပြီးတော့ငါတော်ချင်တဲ့စီခွင့်ပြုရင်တော်ပါပြီကွာငါအနေနဲ့ကတော့မင်းရဲ့ပင်ကိုစိတ်ကိုတည်ပြီးသားဆိုတော့ရင်းနေရမရှိဘူးကွာဒါပေမဲ့ပေါ်ထောင်းတဲ့မဲတော်ကိုတိုင်ပင်ရအောင်မင်း now ညီမလေးကိုလေတိုင်ပင်အောင်မယ်လေဟာကွာမင်းอ่ะလေဘသူ့ကိုတိုင်ပင်စရာလို့လို့လဲကွာမင်းညီမလိုရိုးသားတဲ့မိန်းကလေးနဲ့စိတ်မအောင်တဲ့လူကောင်းနေတယ်လေမတန်မှာဘူးကွာငါနဲ့လက်ထပ်ပြီးလို့သူ့စိတ်တဘောနဲ့깟ကြည့်နေတဲ့သူရှိရင်လေပေးစားလိုက်ပေါ့ကွာအကောင်းဆုံးကတော့ရေချမ်းရွာငါညီမလေးခန်းမကိုလက်ထပ်ပြီးတော့ဒီမှာလိန်မောင်ချန်လို့တိုထဲမှာပဲတက်တက်လုံးအချီချလိုက်ပါလားခဲပါကွာရေချီကိစ္စကိုမစဉ်းစားနဲ့မင်းတို့မိသားစုစိတ်ချမ်းသာအောင် โลโลเซ่เล็ดแทบโคว์เกยซ่าก็ไปโล่อัดดาเปาะงาซีเซนไปเมอเมมะลุงเปียดิติข้อต่อเสียเช้าอูมะห่าวน่อบาล่ะอืมเสียเช้ามะลุงเปียอูรอป่ายเนบิเปาะมะลุงเปียโกเป๋ป่ายนาบาเปียเจนารีรอเจนอป่ายนาบามะมะชีโบเปียเก้ญีมินิเนลาเจนอเนอดปะซุนโล่งไนเมงะเชนไนเมเอญีชょบ้องมิโดเนไล่เกเปียหาเปียแกมิย้อมมาชุบมาโบเปียกบุกกวะก็เลยเสียปุกกวะ သမားတို့လည်းလိုက်မယ်ရှင်းစပူဆောင်တောင်းဝင်ယူသူမအပကျန်သူများလိုက်စေတည်းကျဲကန်နဲ့ညီပါပေးရှင်းဂံမေးကိုရောက်တော့ဆရာချန်းကအပေါ်အင်းကြီးကိုချွတ်လိုက်ပြီးစွကျဲကိုပါချွတ်လိုက်ပါတယ်ဒေါနှောင်းနဲ့မိရုံးတို့လည်းတူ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 နဲ့ပြောကြပါတယ်ဒေါနှောင်းနဲ့တူတူကြီးဆရာရှင်းကျွန်တော်ကိုပြောလိဗျာဟုတ်တယ်ကြီးဆရာတော့မဟုတ်ဘူးမေးစရာမေးစရာဟုတ်လားကဲမေးပါဗျာကျွန်တော်မှမှုกว่าဘာကြောင့်အရေးဘူးရတဲ့အကြောင်းလား မဟုတ်ဘူးကိုပုကွ့ရဲ့ဆရာချဲကိုမေးမလို့ပါဗျာကျွန်တော်မဖះတာတက်နေပြီဗျာအဲ့ဒါဆရာချဲရင်ဘက်ကမိနဲ့ကြီးသုံးလုံးရဲ့အရဟံဆိုတဲ့ဆေးမေချောင်စားရရဲ့ဘရောကုန်ပြီလဲဘိုးတော်ဖះခဲ့ပါမဖြစ်တော့တယ်လေဆရာချဲမိနဲ့ကြီးကတော့အတုတက်ထားလို့ဖြုတ်ထားတယ်ဆိုပြီးပြောရင်ရမှာပေါ့အရဟံစားလုံးဆေးမေချောင်ကတော့အတု throw ထားတယ်လို့တောင်းတောင်းတော့နိုင်ငံမှာမရှိဘူးနော်အဲ ကိုဖြစ်ကိုပ yes. ဲကိ <S <S ုဝသ in ာအပြည့်ပြောပါမယ်ဗျာကျွန်တော်နာမည်ကចောင်းណែမယ်ပါဗာတဲ့မောင်ချမ်းအေးဆိုလားအမှန်ပါဒါကတော့ကျွန်တော်မှန်သောတိစ္ဆာစကားကိုပြောတာပါဒါဆိုရင်ကိုရီကျဲအနေနဲ့យ៉ាងတဆောင်းထုံပြီးတွတ်တွိုက်နေတာဆရာချင်းမဟုတ်ဘူးပေါ့မှန်ပါတယ်ဗျာကျွန်တော်ကဆရာချင်းဆိုတာကလွဲပြီးဘေမာမာတိကြတ িয়োগ ဆောင်တာမရှိပါဘူးဒါဆိုရင်ကိုရီကျဲတို့နိုးတူလို့ဆိုလားဆရာချင်းနဲ့မပတ်သက်ဘူးပေါ့မပတ်သက်ပါဘူးဒေါင်းတော့ရေ ကိုပုကွာတရရတော့ဆရာချန်းကိုကြီလိုက်ဒေါောင်ောင်ကိုကြီလိုက်နဲ့နားမလည်တယ်လို့ဖြစ်နေပါလေဒီနောက်မှတော့သူ့ရဲ့နဲ့ထင်းကိုလက်မနဲ့ထောက်ပြီးလက်ဝါးကိုခါပြနေပါလေဘာမှနားမလည်ဖြစ်နေနေကိုပုကွာကြီးရှင့်စီမှာထန်းတက်တင်သွားတယ်ကိုရီချန်းကတက်ရောက်ဆရာချဲအေးကတက်ရောက်ပဲဒါကတော့ဒေါောင်ောင်နားလဲပါလေကောင်းမငါ့ကိုအမှန်တိုင်းပြောညီတိတိုင်းမချိမချံပေါ့ဘာမှညီလို့ထပ်ပေါ်ပြီးတော့မသိပါဘူးအေးတခုတော့ရှိရဲ့ကိုရီချန်းရဲ့မျက်လုံးနဲ့ဆရာချဲအေးရဲ့မျက်လုံးမတူလာတော့သိရဲ့ ပါဝါချင်းမတူတာကိုသိတာပေါ့လေ။ကိုရီကျဲရဲ့မျိုးလုံးကပါဝါမြင့်တယ်ဟုတ်။မဟုတ်ဘူး။ကိုရီကျဲရဲ့မျိုးလုံးက AB ၊ဆီယာချဲအေးရဲ့မျိုးလုံးကပူတယ်။ကဲပါဒါရီထားပါဦး။အခုပစုံလုံးတို့ငရှင့်တို့စက်နိုင်ရမှာလား။နိုင်ကြနိုင်ကြဒိုးတော့ပြန်မယ်။ဟဲ့မီတို့မညက်ပတ်နဲ့ငါလဲလိုက်ပြီးတော့ပြန်မှာပေါ့။ကဲဆီယာချဲနဲ့ကိုပူကွာရာလာတွေကိုဒီတောင်းလေးထဲထည့်ပြီးပြန်နေကြ။ကျမတို့အစင်သိထောက်ထားမယ်။ကျန်းကျင်နဲ့ညီမီပေါ့လေ။ ရှင်တို့ဘာသာပဇွန်လိုက်တာချဲခင်နဲ့ဘာမှမဆိုင်ဘူးလား။ကောင်းကြမယ်တောင်းတောင်း။ဘောင်းမောင်တယောက်ကအလို့ရှုပ်နေပြီးတော့ထန်းရည်ကိုရောစက်နေပါ යි ။ထန်းသောသခင်မထန်းသောသခင်မဟဲ့ပလောက်တို့ဖြည်းဖြည်းလျှောက်ပါမိရွှေထောင်းရဲ့။မဖြင်းနဲ့မမြတ်လို့ဒီမှာပေါ့နေပြီ။ပေါ့နေရင်လည်းဆရာချမ်းကိုဖုန်ခိုင်းလိုက်။အဲ့ဒါကိုပေါ့နေပြီပြောတာဟဲ့။အော်ဆရာချမ်းပေါ့လား။ဒါဆိုရင်တောင်းတောင်းပွါတာပေါ့ဟဲ့။ညီမသာပွါပြီးပုတ်နေအခုဆရာချမ်းဆိုတာကိုရင်ချမ်းမဟုတ်တော့ဘူး။ การุรอเลาะตคุกต้วบีบาเลาะตคุกต้วบมาเลยเฮ้กูยิจ๊ะไม่ห่ออีแลเสี่ยจ๊ะก็ดงๆออกไฉ่นี่ดาไปหมดล่ะดงๆเนี่ยไอ้ไอ้เด้มากูว่าด่าเปลี่ยนมีပြောนี่มั้ยบายกูยิจ๊ะนี่เสี่ยจ๊ะนี่อ่ะชุดตะโบะอะอย่างเปลี่ยนเบื้องหลังตระหนาตู่ราบาสิทธิ์แดเยี่ยอมุนจิเนี่ยๆหมู่นี่บ้ามาไม่ดูบาวุก๋วยก็กูยิจ๊ะกูชาบีถ้ารีอารมณ์ป๊อบๆมั้ยน้อกูยิจ๊ะกูป๊อบๆมั้ยเฮ้ดงๆ บ่ารีหยุดเนี่ยแหละนี่ก้าวตามเนาะงาก็บ่าပြောหรอกแห่โกยจ้านกูเปาะပြะยะมะแห่บ่ารีเปาะပြะมาแหละดองๆแห่โกยจ้านกูบะหลอกฉี่อะบะหลอกล้วยอะเนจังဟုတ်เด้โฮอ๋อมิโดมี้อะดิเราดองผิดเน่บีล่ะบ่หอบป่าวแห่ดองๆอสาเปาะบีดาบะแม่บีล่ะโกยจ้านนี่ตุ้ยหินเนาะจ้านแกเน่มะหนีพูโลเปียงมาอืมจะดูเกะกะตอตเมโร่กะแกนี่โฮะเมม่าเราชะหนีบีล่ะมะติอยู่ သမိတ်မရှိလမရှိဖွားဟဲ့လွဲပါစီဖဲပါစီအလုံးကိုတော့ဆရာချန်းရဲ့ကားနဲ့ပြန်ပြီးပတ်ဖို့ပြီတော့ပြန်လာကြရင်နဲ့ဟိုမတော်တော့အေးတောက်ရအောင်နော်အင်ကျားတို့တမျာကြီးအေးလေးတိုက်ပါမင်းဆရာချန်းရဲ့လမ်းမင်းတို့မဝင်ပေးရစင်းနဲ့အချိန်နှောင်းကြလို့အတော်ဆူတတ်တယ်အေးလေးဟိုဒါဆိုလေတွားကြတာပေါ့အင်ရောက်ရင်တော့ဒေါနအဝေးလဲရင်နဲ့တမျာကြီးပြောမယ်လို့ပြောပြီးအဲသေးကိုဝင်သွားပါရင်ခဏနေထွက်လာတဲ့အခါမှာတော့ကားပေါ်ကအမုယာနဲ့ လုံအောင်ကြွေးပြနေတဲ့ဒေါင်းတောင်ကိုတွေ့လိုက်ပါလေ။စပင်ပုံစံကားဆပြောင်းလဲသွားပြီးဆရာခြံကြီးလည်းထူဆန်လာကြီးလားဆိုတဲ့အကြည့်နဲ့ကြည့်နေမိပါလေ။ပြောလိုက်တော့လေအင်းလို့ပဲတခုံနဲ့ပြောပြီးတော့တံမြားရိပ်ွက်ကိုထိုးပြီးပြီးမှရှိတဲ့မဂစင်းကိုကောက်ဖတ်နေပါလေ။ဒေါင်းတောင်ကအခုလိုတွေ့တော့လေပို့ပြီးတော့လှနေရနော်။ဒီလိုပဲပြောပြီးတော့ပြုံးရောင်ပြုံးနှုတ်လုံးလိုက်ပါလေ။ဟိုဒေါင်းတောင်ကျွန်တော်ကိုဘယ်တော့အဖြစ်ပြီးမှလဲ ဒီကောင်မာတော့သူကထိမောက်ဆိုတဲ့အသေးပဲရတဲ့အားကြဲဝင်းကလှုပ်တယ်လို့လသွားကိုຫມောက်ထားပြီးတော့အောက်ကလက်ညှိုးကိုထောင်းပြီးထောက်ထားပြပါလေဟိုခနာဆောင်းရမှလားဘလို့ကြဆောင်းရမှလဲဒုံတော့ရေလက်ချောင်းချောင်းထောင်းရပါတယ်ဒါဆို၆လပေါ့ဒါဆိုတောင်းမင်းတော့တောင်းတာဒီလိုတဟင်းအင်းနဲ့လှုပ်ပြီးတော့ရီရွှင်ပြုံးလုံးလှုပ်ပြလိုက်ပါတယ်ဆရာချမ်းရဲ့စိတ်ထဲမှာတော့အမလို့အမရဖြစ်နေမိပါတယ်ကြာကြာထိုင်နေရင်တော့ထပြီးတော့ဆွဲဖက်မိမှတည်ကြပါတယ် ดาวดองๆเนี่ยเลววะนี่ก็อุ้กไก่ม่ิรอโหจนอเปญหน่อยมั้ยอะพี่นี่ผิดไปสิป่ะเนาะดองดองก็รอเอิ้นโหลไปเผยพี่รอเปียงนี่มาดิเสี่ยเฉินก็ก้าโหหูกันเนี่ยม้องแทดตัวได้ที่เสี่ยก็ดองดองเยจีมาจั่นนี่เก้บาดิดองดองก็เลยเลลีปะนี่ซะบาเฮ้มัมบารีเล็บปะนี่อ่ะเลอ๋อโหเบ๊ยเสี่ยเฉินก็ปะล่ะมัมตู้ก็ไฉ่นี่บีล่ะอื้อเฮ้ตีนญีมาเนี่ย အဲ့တည်းပြန်သွားတာတော့အိမ်ထဲကိုမဝင်သေးဘူးလား။တောကြတောကြ။ဦးလေးကလည်းမူးနေအေးအေးနေတာမဟုတ်ဘူး။ညီငါကိုဆေးအားလာမလို့နဲ့ညီတို့ယောက်ျားတယောက်တည်းကိုနှစ်ယောက်ပေါင်းယူကြံနေတာမဟုတ်လား။ဒါဦးလေးလှုပ်တဲ့လူပြောစရာလား။ဦးလေးအရောက်ချင်းထမင်းစားခင်းနေတော့ဒီမှာအိမ်ကောင်းဆောင်ကောင်းနေရတဲ့နေရာအထိထွက်မလာနဲ့။ထွက်လာချင်းအမတော့နဲ့ဒါပဲ။အော်မမိတော်ညီကစွာဒီလန်နေတယ်ဟင်။ဟိုအမားကလည်းသူညမလှောက်တာအဟုတ်မက်။နေတို့တော့တည်ရင်ငါပဲနေတို့ကိုအုပ်ထင်းရမှာ။အခုလေးကအပူကျောင်းလှောက်ထားမှပဲ။ အဘိုးကျိုးစီချင်းဥလေးကလည်းလူကြီးကုံတိုက်ခါနဲ့ညှီအောင်နေကလေးတွေထဲဝေးမပါနဲ့ဒါပဲအော်မလူကားပါလို့ငါရိုက်လိုက်ရရိုက်ရဲရိုက်ကြည့်လေမိတော်ကလည်းအသားထီလို့ကတော့မိပွန့်သွားမယ်မှန့်ဟဲ့မပစ်နေရလေကိုတဲရှင်ကလေးတွေကိုမဆူပါနဲ့ဒဲလီငါဒီလူမမာကြောင့်အလျှော့ပေးရတယ်မှန်တော့နောက်တခါငါလက်နဲ့အထွေးပဲရှင်တော်ဝေကတော့လက်ရင်းနှစ်ဖက်ကိုတင်းတင်းက ਾਇ ရင်ခေါင်းတရရရနဲ့တားပြီးတော့ ညကြီးတွေစေးကြလို့ရှိုက်ငုံနေခဲ့ပါလေ။ညီကောကဒီတခါတော့မပြက်ပါအောင်နော်။ဆက်ပြစ်စီပဲအေးအစိုးရတာမှတ်လို့လူလောင်ပြက်တဲ့ခါပြက်သေးရ။အေးမောင်မောင်ရာညီမေတခါတလေပြက်ချင်ပြက်ပါတို့ကတော့မပြက်ဘူးဟဲ့။အေးပါမိတောင်းရာမပြက်တဲ့လူမလို့။ယောက် जा ရဲ့မာကြီးတယောက်ကိုအပြိုလေးကလိုက်ရှာရတာပို့။ဦးတို့ကတော့လင်းပြောက်ရှာဖို့လောဖွင့်နေရကံကိုဆက်တယ်။ညီကတော့အပြိုလေးတယောက်ရဲ့ဖွင့်မပြောရသေးရီးစားရှာဖို့နော်။ မဟုတ်သေးပါဘူးတကယ်ကျင်းတို့ရဲ့ကိုဝဲနာကိုသာတိပါကိုကြောင့်နဲ့ကူမှုလို့ပါမပြီးခင်ပမာမမြင်စင်းနဲ့လို့စကံပုံရှိတယ်မို့လားကဲကဲသဘောပေါက်ပါပြီတဲ့မိတောင်းရဲ့တွားကြမယ်မောင်းတော့အကူရင်ခဏလောက်ပဲမောင်းရပြီးညစီတစုံရှိလျတဲ့ကတရလန်နဲ့ကြေပြောတဲ့လက်ခွင်လေးရှိတဲ့ရွှားလေးရှိကိုျောက်လာပါတယ်အုံးမတိမာတော့ကိုရီကျန်းပုံမျိုးဧသည်မရောက်ဘူးတဲ့ရှက်ဆက်သွားကြတာပေါ့အုံးမခေါမလည်းရရှိတဲ့ဧသည်မရှိဘူးတဲ့ဆက်သွားဖို့တဲ့ အောင်ချိုဘက်ကိုကြောက်ကြမ်းတိုင်းပဲဆက်ပြီးတက်ခဲ့ပြန်ပါလေတိနီယာက odynamics တအားပေါเรอืมခုနေများ odynamics တိုက်ရင်တော့မိထောင်းနဲ့မိတုံမုံ dynamics တော့ထိတ်လိုက်ရမှာပဲတော် जा dynamics မိတ်ကကိုရီကျဲဖြစ်နေဘယ်နဲ့လုံးမလဲအဲ့ဒါဆိုရင်လိုက်မယ်ဟဲ့ကောင်မကတူတော့ပါကိုရီကျဲမဲ့ခတ်ပါပါဖြစ်နေတာကိုဟုတ်ပါចဲ겐နဲ့ညီပါပဲကဲကြောက်ကြမ်းရောက်ပြီဗမုံရဲ့ကူကဒီလိုပြောပြီးတော့ကားရက်ပြီးတော့စီမီစုံန်းသားมาတယ်အင်ဂျီနေးချင်းသားရှိပြီး တော်မောင်ရဲ့အကူကုမြင့်ဝေက나이ဝဲကြောင်လောက်ကြတဲ့အခါမှာတော့ပြန်ပြီးတော့ရှားလာပါတယ်။ဒီမှလည်းလူစိမ့်မတည်းဘူးလေ။လာ။နောင်ချိုဘက်ကိုဆက်ပြီးလိုက်သွားရအောင်။နောင်ချိုမြို့ရဲ့ဥဝင်မြို့ဝင် గే ကြီးောက်တဲ့နေရာမှာတော့ကားရက်ပီမြို့ဝင်ချင်းပြီးနေတဲ့အခါမှာတော့ဒေါနှောင်းစီကအော်ဒန်ပေါ်လာခဲ့ပိုင်။အကူဟိုးရှိနာကအပင်ကြီးမှကားကိုရထား။ဟိုဘက်တွဲလဲတွဲနေသူကိုညမသွားတွေးလိုက်အောင်မေ။ကုဖူးထောင်နေပါဦး။ကျွန်တော်လည်းအိုက်လုံးပါဗျ။ကုဖူးထောင်ရဲ့ရှစ်ယောက်ကိုခွေးကြီးသွားတော့မမမီလေ။ ဒီမှာရှမ်းမောင်ဝင်နဲ့ရှမ်းကမောင်နဲ့ဘေကားလာဖိုးထောင်ရမှာလေဗျ။ကြောက်ကြမ်းရဲ့အတွင်မကနန်းခုံရောက်มาနေတယ်၊လိမ္မော်ဆိုင်တယ်။ရှင့်လက်ပြန်ကနပရန်းဆိုတဲ့စေးမင်ຈောင်းကလေရှမ်းတွေမှလည်းထိုးတာပဲလား။ဘုရောရှင့်စရာလေကိုတိုတူမှောက်တော့ဘူးမို့လား။ဟာခမရကအကြမ်းပြန်ရတယ်ထင်းနေဗျာ။ကျွန်တော်စရာနာမည်ကဆိုင်းစံထွန်လေ။ဒါဆိုရှင့်ဘက်မှာရှင့်လိုပဲအရဟံဆိုတဲ့စေးမင်ຈောင်းရဲ့ဒီအလေးမှာမိနေကြီးတုံးလုံးတမ်းပြီးရှိနေတာ යි ။ support อจ้าเมียยาได้ลูกเปียวมาล่ะแก่ดอมัวลากบูดองโหไปละเพ่ใสมาคณะทันยาวไม่รู้ป่ะเนอบายเสียสายติ๋ยจุน้องโกแหลตี้เนี่ยทูมาอะมายจุน้องโกตะนาบะเนาะจมตาวินอยู่บ่าเรศีลาบาจมมาเตยเยชื่อตะเนี่ยอี้จีเดอักแขรริ่สิณีโลบาเกบยาดาโซเลไล่แค่บ่าเมสายเนหยอกได้คามาတော့อจ้องจုံရှင်းมาไล่บ่าเรพูดองตะเพลเลอัยลุงเปียวปยาบิโกอีจันเตียวก็တော့ ဘပါကမိချံဖြူနဲ့တွေ့ခဲ့ပြီးရန်ကုန်မှာလည်းဘွားစုံမုံအောင်နဲ့တွေ့ခဲ့ပြီးတော့အခုတော့ခမ်းမွန်နဲ့လက်ထက်တဲ့ကိစ္စတွေကိုလည်းတီးလိုက်ရပြီ။တောင်းတမန်တို့ကရင်းနေတုံးမကိုယေချန်းကိုချစ်ရွှုံးခဲ့တဲ့မြေမွန်အကြီးတွေနဲ့ကြီးမိပြီးကိုယေချန်းထွက်ပြေးခဲ့တဲ့အကြောင်းတီးခဲ့ပါတယ်။ဒီကအမှာတောင်းတောင်းကဟားဟားပပယ်ရီမောရင်းနဲ့ငါမသိတော့ဇေယက်ကိုဂျိုးတင်တော်ကပိုးထောင်ရယ်။အဲ့ဒီတော့ကသူရီလေးကစေခဲ့တာတောင်းတောင်းမဟုတ်ဘူး။တောင်းတောင်းရဲ့အမနှောင်းနှောင်းလေ เอ๊ะญาลื้อโกมาบิဒါပေမဲ့အခုတော့အခြေအနေကလုံးဝကြီးအမေခမ်းမွန်နေဆရာချန်းကလက်ထက်လိုက်ပြီလေသိပါရဲ့ကုဖိုးထောင်ယာရှင့်စရာကိုတိုင်းရေတွေကဆယ်ခဲ့ရတဲ့သူကတောင်းတမဟုတ်ပါဘူးနှောင်းနှောင်းလို့ပဲပြုတ်ပြလိုက်ပါသူလိုက်လာလိမ့်မယ်လက်ပြန်မှာ B4 အောက်က AA စိုင်မှာမနေ့စနေ့တိုင်းတိတိစောင့်နေမယ်လာပြအောင်လာခဲ့ဘူးပြုတ်လိုက်ပါအခုရေးချမ်းမလာပဲလဲနေမှာမဟုတ်ပါဘူးဒါပဲကုဖိုးထောင် ဒေါနဒေါ့တို့တွေလည်းတငယ်ချင်းတယောက်ရဲ့အိမ်မှာဆုပြီးတိတ်လိုက်ပြီးတော့မနဲ့ကုန်းနိုင်ထို့တော့ဘောင်းပေါ့တို့အုပ်စုလိုက်ပဲဘောင်းပေါ့ရဲ့အကူမောင်းတဲ့ကားနဲ့ p4 ကိုဆင်းခဲ့ပါရင်ဘောင်းပေါ့တို့ကားပြန်အပ်မှာတတ်နိုင်ပါမလားမတတ်နိုင်ရင်အရှေးလားကိုရင်စန်းတတိယလုံးအာကောင်းမောင်းတဲ့ကြီးပါနေမှာပဲအဥ္စာသူ့မှာကောင်းမွန်ပိုင်းရှိနေပြီလေဘောင်းပေါ့တော့ပြောင်းမလို့မသိတော့ပါဘူးဒါလေးကသူအကြောင်းတစ်ခုခုကြောင့်ဝီမီအနစ်နာခံတာနေမှာပါသူရဲ့ပင်ကိုသဘာဝကအိမ်တော့ပြည့်ကျင်တဲ့စိတ်မှမရှိပဲဟာဟော ဟောမကူကြီးရဲ့ဘီဖော်အေးစံမှာက ਾਇ ရက်ပြီးလှမ်းကြည့်လိုက်တော့ဗန်းညတ်တခုရဲ့ဘေးမှာရှိတဲ့ခုံမှာကုကြီးちゃんကထိုင်နေပါတယ်။ဆွယ်တာလက်ရှည်ရှမ်းမောင်းမီးကိုဝတ်ထားပြီးရောင်တစ်စောင်းကိုထုံးပြီးနေလောင်ပြီးတော့ညုံနေတဲ့အသားအရေခြောက်မနယ်ရုပ်ဖန်ယူရပါ යි ။အကူကျဲဒေါန်အမလီကုကြီးちゃんရဲ့ရှာလိုက်ရတာတပြီလုံးကိုနှဲ့နေတာပဲ။ဘာဘာကိစ္စရှိလို့လဲဟင်?အကူဘာလို့ပြရမလဲ။ညီမကိစ္စကဒုတိယဦးစားပေးထားလိုက်။ဟောရီမား ဝီချမ်းအတွက်စားတစားပူတလုံးစီကရောက်နေလို့ငါမီးမောင်းပြချမ်းအခုလာမေးမီလာသေးပါလားကျိုးချောက်လုံးကအသေးတစ်ခုလေးပူးလိုက်မယ်အချိန်မကြုံနေတဲ့ပေါင်းတစ်ခုံနှစ်ခုဆုံရက်တစ်ခုမှာဖြတ်တော့မယ်တော့မယ်ကွအချိန်မီသွားဖို့ပြေးစေมาဝဲတမီလေးမျိုးရအခုนี่ကိုရယူပါအဲ့ဒီမသွားကေသွားတမီလေးသောသောတဲ့အဲ့ဒီကိုလည်းဆောင်ရပေးလိုက်ပါတို့ရဲ့ကိစ္စကားလေးတည်ရေးစီရေးစီကဖြစ်နေဖြစ်နေတမီလေးသောသောနဲ့ဆိုင်သွားပြီးတော့တို့ရဲ့ကိစ္စကိစ္စဖြစ်ရှင်းပေးလိုက်ပါ พูชวยพูชวยฮะดุขะบาเวเปียบากูပြောတာလေกุยจันทร์ท้องๆกูအခုนี่မပေးနိုင်လို့လားမမဟုတ်ပါဘူးအကူမပြောရရလို့ပါတี่เอ้အဲ့တော့พูတော်အောင်လေ24ไลน์လာวมาไลด์เดตูไลด์လာยมาติดหนามาพี่တော့กุยจันทร์ไล่เก็บบ่โหดองๆတို့ရဲ့ကိစ္စကဘယ်တော့จาแมထင်လဲจ๋าတော့แม้นุบิหยาติบูตะละจายจาแมตะเน็ดติจายလဲจาแมအဲ့ဓာတ်เถอะ ကြာကြီးလေးကြာမယ်ကဲပါလေဘလို့ပဲဖြစ်ဖြစ်အဖိုးရှင်မာတယ်ဆိုတော့ဖြစ်အောင်လုပ်ပေးပါမယ်ဟိုကပိုးတော်ငို့တော့အကျိုးချောင်ဆာရေးပြီးတော့မှာခိုင်းလိုက်မယ်လေဒွန်းတို့သွားညှိဖိုးထောင်သွားခေါ်လိုက်ဖယားကြီးဆရာချင်းကြတော့ तू နဲ့ပတ်သက်ထားပြီးဖုံးထောင်ကြတော့ညှိဖိုးထောင်နဲ့မှတ်ကြရခေါ်မသိနိုင်ပါဘူးစတာပါဟဲ့ဒွန်းတို့ရဲ့သွားရှာပြီးခေါ်လိုက်ပါညှိလို့စောင့်နေမှာ အဖိုးရွှေခိုင်းတော်မှုတောင်းတော့လုတ်ပေးရမှာဆိုရင်လုတ်မပေးနေတော့အကူချမ်းဗျာဘာလို့ပြောလိုက်တယ်ဟုတ်တယ်လေတောင်းတော့စီနေတော့မရှိပဲနေတော့လုတ်မပေးနေတော့လို့ပြောတာကဲပါတောင်းရေဟိုတိတ်ပြော်လဲအနိုင်ယုံနေပါနဲ့အဖိုးမခိုင်းလဲလုတ်ပေးမှာပါကဲဘာလို့ပေးရမလဲပြောမိုးကိုဒုန်းရဲတိုက်ရမလားတကြမည့်ဖင်ကိုခေါင်းနဲ့ဆောင့်ရမလားကဲပါအဲ့ဒါနောက်မှပြောမင်းအကူချမ်းမိမစီစာရေးပြီးလိုက်ဦးအဲ့ဒီလိုမပြောပါနဲ့တောင်းတော့ရေ ကိုချန်ကအသက်တချောင်းကိုဝင်ပြီးတော့គេတာပါ။ဟိုကခမ်းမွန်လေးကလှလှဝင်နေတာမဟုတ်လား။ဖီးယားပီပီကြမ်းမေးပြီးပါညီမရေ။ဖိုးထောင်ကိုမေးကြည့်ပါ။အိမ်ကလည်းတတိတခြားစီနေကြတာပါ။တိပီသားတိပီသား။ကယ်ပီ။စာရေးအောင်လို့ကိုရီချန်လည်းစာရေးလိုက်ပါတယ်။အလုံးကိစားပေါ်လာပြီးတော့တလားကြောင်တော့လူဝက်တားတွေအတွက်ပြင်းစင်ရောင်းမှပါ။ဆိုင်းနီဟာကလည်းရောင်းမပြန်ခေါ်ထားဖို့စာရေးလိုက်ပြီးတော့လူဝက်တားတွေတုံဆွေးနိုင်ဖို့ဖိုးထောင်နဲ့ငွေကြိန်ပို့ဝေးလိုက်မဲ့အကြောင်းလေ။ စာထဲမှာရေးပြီးလိုက်ပါရင်ဒီထဲမှာတော ओ, ့ channel ကဓာမင်းကိုအကိုချမ်းလှဲထားတဲ့အကြောင်းလေးထည့်ပြီးတော့ရေးလိုက်ပါလေကဲတားကြမေဟိုဘယ်လိုမောင်းရမလဲတရားရုံးကိုမောင်းလက်ထက်စာချုပ်ချုပ်ဖို့ဘာရဲ့ဘလူဘလူဟိုဘသူနဲ့ဘသူလက်ထက်ကြမလဲဆရာချမ်းကဘာမှမမေးနဲ့ဆရာချမ်းရဲ့ခုနကတော့မိုးကိုဒူးနဲ့တိုက်မယ်လို့တရားမင်းဖေကိုခေါင်းနဲ့ဆောက်မယ်လို့ပြောထားတယ်မို့လားအခုမှကြောက်ပါပြီလေပြောမနေနဲ့အဲ့ဒီမှာတော့ဒေါင်းလုံရဲ့အစာဘောင်းမောင်ကဝင်ပြီးရှင်းပြပါတယ် ဒေါနောင်တို့ရဲ့အိမ်မှာဒေါနောင်ရဲ့အတော်တီလူသေးသေးဖြစ်နေပြီးတော့ဒါကလေဒေါနောင်ရဲ့အတော်ယောက်ျားဦးသက်တင်ရဲ့လက်ချက်လို့ယူဆထားပါတယ်။ဒါနဲ့တူတော့ဒေါနောင်ရဲ့အဖိနဲ့အမေတေးတာလေဦးသက်တင်ရဲ့လက်ချက်လို့ယူဆထားပါတယ်။အခုလေဒေါနောင်တို့ရဲ့အမွေအားလုံးကိုသူကစက်ခံမှုစူးစမ်းနေပြီးတော့ဒါရီမဖြစ်ခင်မှာကျူတင်တားမြစ်နိုင်မှုအရင်တုန်းကပြစ်မှုဟောင်းတွေကိုဖော်ပြနိုင်မှုအကိုချန်းကပဲတက်နိုင်မှာပါ။ဒါကြောင့်အကိုချန်းကိုလိုက်လာဖို့အဖိုးရှိကပြောခဲ့ပြီး အကိုချမ်းရဲ့ဒေါနောင်လက်ထပ်ဖို့လေဒေါနောင်ရဲ့အဖေနဲ့အကိုချမ်းရဲ့အဖေတို့ကအဖိုးရှိကိုမှာခဲ့တာပါဒီလိုလက်ထပ်ထားမှပဲဒေါနောင်တို့ရဲ့အိမ်မှာအကိုချမ်းကနေလို့ရမှာပါဒါမှပဲအဲ့ဒီအိမ်မှာတိုင်းနေရင်ဒေါနောင်ရဲ့အဖေနဲ့မိကိုတတ်တဲ့တရားခဏ်ကိုလည်းဖွေရမှာပါဒီနောက်မှာတော့ဦးသက်တင်ယူထားတဲ့ရခဲတောင်မှရှိတဲ့တွင်လေးကတယ်လီကာလှုပ်ဝက်ခလုတ်အိမ်ကိုရှာပြီးယူရမှာပါဒီတော့နှစ်ယောက်သားလည်းတရားရုံမှာလက်မတ်အ мян ထိုးလိုက်ပြီးဘောင်မောင်ရဲ့အကိုရဲ့ကားနဲ့ပဲ ဒေါင်းဒေါင်းရဲ့အိမ်ကိုဝင်ကြပါလေ။ဒီ young လုံးတဲ့မြေချဝိဆာကဘာကိစ္စကြောင့်အိမ်ထဲဝင်လာရတာလဲ။ဒါဒေါင်းတော့ယောက်ျားလေ။ဒေါင်းတော့အိမ်ကိုဝင်တာဘာဖြစ်လဲဦးလေး။အော်မင်းယောက်ျားဖြစ်အောင်။ပါဇက်ကပြောရုံနဲ့ရမှာလား။ဟောရီမ။တရားယောက်ကလက်ထပ်စားကြုပ်။ဦးလေးတို့လိုအတုတွေအလိမ့်တွေမလုပ်တတ်ဘူး။ဒါဆိုလေနေတို့လင်မြအိမ်မေါ်ကဆင်းကြ။ဒါငါမင်းမခင်မိုးရဲ့အိမ်။ဒါကဦးလေးတို့ကိုအမွင့်ထေးအနေနဲ့ထားတာ။အေးပေါကွာ။ ເເກ່ກຳມັນမသိတဲ့ກາງກໍເຂົ້າລະເດ.ງ້າກໍລະກ랜ກະສັນເຫຼົົ່ນຢູ່.ຖ້າຂາລາຍລາနေແຈ້ງສ່ຽວတော့ບໍ່ເຮົາໄດ້ບໍ່.ຮູສ່ຽວກະລູເອີເບ.ດີກອງກະອັດຕຸພິເຢ່ອາເມ.ແຈ້ງສ່ຽວຕຸລະໄດ້ສັດຕາໄດ້ທົ່ງທົ່ງເກດສາບໍ່ເຮົາບູ.ທົ່ງທົ່ງຍောက်ຈາຕຸຕະລາສັດຕະລາອີ່ຊີຈະຖ້າເບ.ເອີ.ຫນີລົ້ນຢູ່ໄດ້ອໍແຖມມາတော့ບໍ່ຫນີບູ.ງ້າວ່າດາອໍແຖມມາຊင်းໄດ້ເມ.ມ້າຫນອງກະດໍແມ່ນັ້ນແງ່ລີນ ခရောင်းကလေးဖြစ်နေပုံလဲပေါ်ပါတယ်။မတက်နိုင်မှုအကိုချဲရေမမနှောင်နောက်မှညီမလေးရှင်းပြမယ်။နောက်နေ့မှာတော့အကိုရေချမ်းရဲ့အတိတ်တွေချင်းစေယောကကိုဆ ्या ဝင်တဲ့မမနှောင်ကပြားကြည့်ပါတယ်။မမနှောင်ကလူမန်းတိတဲ့ဆအရွယ်တွေကကြောက်လန့်ဖွယ်ရာရစက်ကြမ်းကြုံမှုတခုကိုမြင်ခဲ့ဖို့ပြီးကိုကိုကိုစကားစွအောင်အပြစ်ပေးမှုလှုပ်လိုက်ခြင်းဖြစ်တဲ့အချိန်သိရပါတယ်။ဒီခါမှာကိုရေချမ်းကဖြောက်ကနေလက်ဖြောက်တစ်ချက်ကြည့်ပြီးတော့အကျံရပြီဗျ။ဒီလိုပြောပြီး သူရဲ့ကြောင်းနေပဲတငယ်ချင်းရဲရွာကြီးကိုဘဒင်စီကိုတွားပြီးတော့တိုင်ပင်ခဲ့ပါတယ်။ဟုတ်ပြီဗျာ။ကိုရီချန်းပြောတဲ့အကြံဉာဏ်ကောင်းနေဗျာ။ဒီလိုပြောပြီးတော့အကောင့်ထေပေါ်ဖို့အတွက်ရတက်ဖွဲ့နဲ့ခေါင်းချင်းဆင်ရပါတယ်။တကယ်ပဲတဏ္ဍာလလို့တရုတ်တူအောင်တရုတ်ဆောင်ခိုင်းရပါတယ်။အာဂါလာညာအခါမှာတော့နှောင်းနှောင်းအိတ်နေတဲ့အိတ်ခန်းလေးကိုနှောင်းနှောင်းရဲ့အဖေဦးရှိဆောင်နဲ့ဇနီးတော်ခိန်ချိုတို့ကိုကျုံးနဲ့တုံ့နောက်ပြီးတော့ထိုင်ခိုင်းပါတယ်။ဒီမှာတော့ဦးသက်တင်ကဂိုရဂါတာနဲ့တကောက်ကြီးကိုရမ်းပြီး ဟဲယောင်ရှိသောရေရနာတိုင်းထားတဲ့အခန်းကိုဖွေးမခလုတ်တုံဖင်းပါလဲ။နောက်အဲ့ဒီယူထားတဲ့မြေပုံဖင်းပါလဲ။တဲလီကလူကခလုတ်တုံကရောဖင်းပါလဲ။မတိဘူးတက်တယ်။ငါကောတက်ချင်တဲ့။မင်းကခွေးလိုကျင်းတဲ့ကော။ဒီလိုကောင်ကရေရနာတိုင်းနဲ့ပတ်သက်တာလည်းမပေးနိုင်ဘူး။ဟဲယောင်။မင်းရဲ့သမီးနှောင်းနှောင်းကိုရောတက်လိုက်ရမလား။ဟဲယောင်။ငါကောတက်ချင်တဲ့။ငါသမီးကိုတော့ဘာမှမလုပ်နဲ့ကွ။ငါစီကရေရနာတိုင်းနဲ့ပတ်သက်တာဘာမှမရစီရဘူး။ အဲဒီတော့မှတော့သူကဒေါကင်ချို့ကိုအရှင်မဲလယ်ဘင်းကိုဓားနဲ့ှီးပလိုက်ပါတယ်သူတွေကပန်းထွက်လာပြီးနှောင်းနှောင်းရဲ့အရာထီသူတွေကဆင်းသွားပါတယ်အဲဒီတော့မှတော့ဥရှိဆောင်ကလည်းလယ်ဘင်းကိုှီးလိုက်ပြီးဥရှိဆောင်ကလည်းတက်လိုက်ခွေးမာတာတက်တယ်မင်းကောင်ကတော့ဘဝအထိမကြည့်ဘူးကွာဒီလိုအောင်ရင်လည်းခေါင်းငိုက်ဆိုင်ကြာသွားပါတယ်ဟိုကောင်မလေးမင်းတော့နင်ဘသူကောင်မှဒီကိစ္စမပြောနဲ့တော့ပြောရင်နင့်ကိုတတ်ပြင်း ဒီလိုတိုးဆောင်းလိုက်တဲ့အခါမှာတော့နှောင်းနှောင်းစီကအတန်ထွက်လာပြီးလှုပ်ကြပါဦးလှုပ်ကြပါဖိဖိကိုတက်နေပြီဒီလိုអော်ပြောလိုက်တဲ့အခါမှာတော့နှောင်းနှောင်းတယောက်လည်းမီမြောသွားပါရင်နှောင်းနှောင်းတို့စကားပြောတတ်လာပြီဗျဦးသက်တင်ကောင်မရဲ့အရင်ဖမ်းလိုက်တော့အဲဒီလိုပြောပြီးတော့ခေါင်းမှရှိတဲ့မျက်နှာပုံတူကိုရေအုပ်ကိုပါတင်ကချုပ်လိုက်ပါတယ်ကိုသက်တင်ကတော့အပေါ်မှာဘာတွေဖြစ်နေတာလဲမသိပဲဘူးမသိဘာမသိအမူအရာနဲ့ဖမ်းလိုက်တဲ့အပေါ်တက်ကိုပါလာခဲ့ပါတယ် ဒီတော့မှပဲလောင်းလုံးကတတိယလာပြီးတော့ဖဖေနဲ့မေမေကိုတက်တာဥလေးဥလို့ဖမ်းကြပါ तू ့ကိုမဖမ်း तू ကကျမကိုတက်လိုက်မယ်ဟိုညီမလေးမကြောက်နဲ့တော့အကိုတို့ရှိတယ်ဥသက်တင်ကိုအကိုတို့ဖမ်းမှာပါဟိုညီမလေးကြိတာအကုံပြောရနော်ဥလေးကဖဖေနဲ့မေမေကိုတက်တာရန်တာတိုက်တဲ့ပတ်သက်တာတွေလိုချင်လို့ဒါပေမဲ့ဖဖေကမပေးတော့ तू အသေးတက်ပြစ်တယ်တမီးကလည်းတက်ပြစ်မလို့ပဲဒါပေမဲ့တမီးကစကားမပြောနိုင်တော့လို့နောက်တမီးကမှတ်လည်းမမှတ်မိတော့လို့မတက်ပဲထားခဲ့တာ တော်လေးခင်ပိုးလည်းသူ့ပဲတက်တာနေမှာတော်လေးခင်ပိုးတောက်တဲ့ဆံမြုပ်ထဲမှာနေလိုက်အိတ်ထောင်နေရနေပလင်းတစ်ခုကိုထုတ်ပြီးအစိုက်တူထက်တဲ့နေရတွေ့တယ်။ကဲစကမ်မူကြီးနောက်နောက်ကအကုန်ပြောရနေပြီဗျတရားခံကိုလက်ထိတ်ခတ်လို့ရပါပြီဟေးဟေးဥတတ်တင်ကမရှိတော့ဘူးကွာရှေ့ဘက်ကတော့စိတ်မတော်ဘူးနောက်ဘက်မှာရှာကြနောက်ဘက်မှာရှာကြနောက်ကြတော့ပါပြီဥတတ်တင်ကတော့မကောင်းမှုလုပ်သူဖြစ်တာကြောင့်ထွက်လန်းကိုရဖို့အတွက်ရေးချိုကန်ဘက်ကနေ တဏ္ဍာကောအရှင်လှောက်ထားပြီးရေချိုးခန်းတက္ကရေချိုးခန်းအဝင်တက္ကကိုတော့ဂလန်းဖွင့်ပြီးဝင်နေရတာကြောက်သူတို့တွေအချိန်လင်းနေတော့မှာပဲနောက်ဘက်အဖေခေါမိုးအတိုင်းမဲ့တဒုံးဒုံးနဲ့အစင်ပြေးသွားပါရင်ကဲလိုက်မနေပါနဲ့ဗျာဒီလူကိုမိမပါပါဗျာမန္နီလေးကနေလှောက်အောင်မပြေးနိုင်ပါဘူးမဟုတ်ဘူးစကန်မှုကြီးရောက်ဦးတက်တင်းရဲ့နောက်ကွယ်မှာအဖွဲ့စည်းတစ်ခုကအုံနေခြင်းနဲ့ရှိနေတာလုံးလုံးစဲတော့မန္နီလေးရဲ့အပြေးဘက်ကိုထွက်အောင်မဟုတ်သေးဘူးကဲပါအကိုချမ်းရဲ့ဘယ်လိုဖြစ်ဖြစ် မမနောင်စကားပြောတတ်လာတာကဘယ်ကျေစုတည်အောင်မယ်နောက်ပြီးတော်လေးကိုလည်းစိတ်ဝင်တင်ပြီးစိတ်ကိုရအောင်မဟုတ်လားမမနောင်မမတို့အဖေနဲ့အမေတတ်တဲ့တရားခမ်းလဲမိပြီဘာလို့ငိုနေတည်းရလဲတရှုရှုနဲ့အမလေးဘောင်းပောင်းရဲ့ညီကမသိဘဲဝင်ပါနေရင် तू 啊 तू ချက်သူကိုရင်ချန်းကိုတောင်းတယူသွားတဲ့အောင်မေလိုဟဲ့ပုံတော့အဲ့ဒါဆိုရင်ကိုရင်ချန်းကတတိယအချိန်မြောက်တရားရုံမှာလက်ထပ်ရအောင်မှာပေါတော့ဒီတခါတော့တောင်းတကန့်ကွက်တယ်ဟဲ့ ตุยูย่ามาอกูจันทร์โนอกูจันทร์ဒါပေမဲ့ကိုကြီးจันทร์မဟုတ်ဘူးကိုကြီးจันทร์ဟူယူရမှာဒီလိုပြောလိုက်တော့မှໜໍ່້ນກະမြအဖြစ်မှန်ကိုຕິບິໜໍ່້ນကိုຫຼှိုက်ပြီးတော့ທຸມ니다ဟုတ် ke ပါဗျာဒီနေ့မှာပြည်သက်တွေນາສင်ခဲ့ရတဲ့ဇလန်းလေးကတော့ສາອີດුອຸດຕະຣານີລາຍີດາထားတဲ့ຈະນາກຸນນັນຊິນຕໍເວນທະຄິນມາອປາຍຕົ້ນကိုນາສင်ခဲ့ရတာပါສະຫຼັບပြီးတော့လေປາຍລີ້ကိုຕင်ဆက်ပေးมาဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာສ້ອມມ ્યો ນາສင်ອົາໄປຈາပါအောင်ဗျာປະຣິດັມຍາ ଆ လုံးပဲສະຫີ້ຈັນນາຈင်ကိုကြီးຈັມາຈင်နဲ့ພິເສດມပြီးတော့ စီပါလက်လာပါများဒီရေလာတိုးတက်ကြပါစေဗျာ